ဒီ comment လေးကိုဖြည့်ရင်းနဲ့ပေါ့နော်နေ့စဉ်မျက်ဝတ်ထွက်နေတာကပုံမှန်မဲလားဆိုတဲ့အကြောင်းအရာလေးကိုဒီဗီဒီယိုလေးမှာရှင်းပြချင်ပါတယ်မနေ့အိပ်ရထားတဲ့အချိန်မှာမျက်လုံးသားတစ်ဝိုက်မှာဒီလိုမျက်ဝတ်လေးတွေတွေ့ရတာကပုံမှန်အခြေအနေဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မျက်ရည်ကမျက်လုံးထဲမှာရှိတဲ့အညစ်အကြေးတွေကိုအလိုလျောက်တန့်စင်ပေးတဲ့ process တစ်ခုလုပ်နေတဲ့အတွက်ကြောင့်မလို့ပုံမှန်မျက်ဝတ်ထွက်တာမျိုးရှိပါတယ်ဒါဆိုရင်တော့ဒီလိုပုံမှန်အခြေအနေမဟုတ်ဘဲနဲ့ဒီလိုယောဂတွေကြောင့်မလို့လည်းမျက်ဝတ်ထွက်တာကဖြစ်နိုင်ပါတယ်နံပါတ်1ကတော့ conjunctivitis လို့ခေါ်တဲ့မျက်သားရောင်ချစ်ကြောင့်မျက်သားရောင်တဲ့အခြေအနေမှာဆိုရင်မျက်ဝတ်ထွက်တာတစ်ခုတည်းမကဘဲနဲ့မျက်သားကလည်းနီတာရဲတာတွေရှိလာပါတယ်နံပါတ်2အကြောင်းရင်းကတော့မျက်ခွန်ရောင်ခြင်းကြောင့်မလို့ပါဒီလိုအခြေအနေမှာဆိုရင်လည်းမျက်ဝတ်ထွက်တာအပြင်မျက်ခွန်နာတစ်ဝိုက်မှာနီတာရဲတာနာတာတွေနဲ့တွဲပါတယ်နောက်ထပ်နံပါတ်3အခြေအနေတစ်ခုကတော့ dry eye လို့ခေါ်တဲ့မျက်သား6ယောဂကြောင့်လည်းမျက်ဝတ်ထွက်တတ်ပါတယ်နောက်ဆုံးနံပါတ်4အကြောင်းရင်းကတော့မျက်ရည်လန်းကြောင့်ပိတ်ခြင်းကြောင့်မလို့ပါဘလို့အခြေအနေမှာဆရာဝန်နဲ့ပြသင့်လဲဆိုတော့မျက်ဝတ်ထွက်တာကတနေ့တက်တနေ့ပုံပုံပြီးတော့များလာရင်မျက်ဝတ်ထွက်တာကအဝါရောင်အစိမ်းရောင်လိုမျိုးပြစ်ပြစ်တွေထွက်လာရင်နောက်တစ်ခုကတော့မျက်သားကနီတာရဲတာကြိုက်တာတွေနဲ့တွဲလာရင်မျက်ဝတ်ထွက်တာအပြင်မျက်ရည်ကတောက်လျှောက်စီးကျနေတယ်ဆိုရင်တော့လိုအပ်တဲ့စမ်းသပ်စစ်ဆေးမှုတွေပြုလုပ်ဖို့ရန်အတွက်နီးစပ်ရာမျက်စိထူးကူဆရာဝန်နဲ့ပြသဖို့လိုအပ်ပါတယ်ဗီဒီယိုလေးကြည့်ပြီးရင်တော့မျက်ဝတ်ထွက်တာကပုံမှန်လားပုံမှန်မဟုတ်ဘူးလားဆိုတာကိုခွဲခြားတတ်မယ်ထင်ပါတယ်မျက်စိကျန်းမာရေးနဲ့ပတ်သက်ပြီးတော့တိုင်ပင်ချင်တာပဲဖြစ်ဖြစ်ပြသလိုတာပဲဖြစ်ဖြစ်ဒီ Pure Vision Eye Care Center မှာလာရောက်ပြသလို့ရပါတယ်ဆင်မထိုင်တဲ့အချိန်တွေသိချင်ရင်တော့စေကန်းရဲ့ဖုန်းနံပါတ်လေးပြထားတဲ့ဖုန်းနံပါတ်လေးမှာဆက်သွယ်ပြီးတော့မေးမြန်းပေးပါကျမကတော့တည်တဲ့မျက်စိကျန်းမာရေးအကြောင်းအရာလေးတွေကိုမျှဝေပေးနေတဲ့ဒေါက်တာနင်းမှာမူကောင်းမွန်တဲ့အမြင်အာရုံလေးပိုင်ဆိုင်နိုင်ကြပါစေ